တောင်ရင်မြစ်ဤစစ်ပေးရှောင်နေရတဲ့၄ကီကောဒေတာခံတွေခိုးလုံနိုင်ဖို့ရာသီဥတုတန်ခံနိုင်တဲ့တဲတွေဆောက်လုပ်နေရပါတယ်။အရင်ကမိုးကတဲတွေကိုယာယီဆောက်လုပ်ခဲ့ရပေမဲ့မိုးတန်လေတန်ကိုမကာကွယ်နိုင်ခဲ့ပါဘူး။နေမြေအတွင်းမှာတိုက်ပွဲတွေရှိနေတာကြောင့်နေအိမ်တဲတွေတိဆောက်ရမှာကုန်ကျန်းရှာဖွေရတာအခက်အခဲတွေကြုံတွေ့နေကြရတယ်လို့စစ်ရှောင်စခန်းတာဝန်ခံတဦးကပြောပါတယ်။ကျွန်တော်လက်ရှိဒီမှာတို့ယာယီတဲတွေထိုးပေးထားတယ်ဟုတ်တော့ကျွန်တော်တို့ဒီနေတာနေပူလိုက်မိုးရွာလိုက်ဖြစ်လာတော့အစားတော့ဟိုအစောပိုင်းဆောက်ဝေးထားတဲ့တဲတွေကဒီမိုးကတွေကအကုန်လုံးပြက်ဆွေးပြက်ကြသွားကုန်ပြီနော်ဆွေးပြီးတော့ပြက်ကြကုန်တဲ့အတွက်ကျွန်တော်အခုလက်ရှိယာယီအဆောင်တွေနေနဲ့ကျွန်တော်တို့ဆောက်လုပ်ပေးနေတယ်ပေါ့နော်ဟိုမိုးလုံးလေလုံးပုံမှန်မျိုးလေးတွေပေါ့သူတို့နေလို့ထိုင်လို့ဖြစ်အောင်လို့ကျွန်တော်တို့ဆောက်ပေးနေပါတယ်ဝါးနဲ့ဆောက်တဲ့ခါကျတော့ဒီဝါးခုတ်ရတဲ့နေသားတွေအခက်ခဲရတော့ဝါးခုတ်ရတဲ့နောက်ကျွန်တော်တို့မိုးမယ်ဆိုတော့အရင်တော့အစီစဉ်ထားတာကတော့ဒီမိုးကာတွေနဲ့ပေါ့နော်တာလပတ်တွေနဲ့မိုးမယ်ပေါ့တာလပတ်တွေနဲ့မိုးမယ်ဆိုတော့လည်းတာလပတ်ကအခုလက်ရှိကျွန်တော်ကနွေရာသီကလက်ရှိရာသီကနွေရာသီဖြစ်နေတာကမိုးရွာလိုက်မိုးရွာလိုက်နေပူလိုက်ဆိုတော့ဒီတာလပတ်ကလည်းကြာရှည်မခံပြအောင်အဲ့ဒါနဲ့ကျွန်တော်တို့အခုလက်ရှိပြန်ပြီးစီစဉ်လိုက်တာတော့ကျွန်တော်တို့ဒီစစ်ဆောင်စခန်းကော်မတီတွေအကုန်လုံးပြန်ပြီးတော့ပေါ့နော်ညှိနှိုင်းလိုက်ပြီးတော့ကျွန်တော်တို့ဒီအင်ဘက်နဲ့ပေါ့နော်မိုးပေးထားအင်ဘက်နဲ့ပဲမိုးတော့မယ်ဆိုကျွန်တော်အင်ဘက်နဲ့မိုးတယ်အင်ဘက်ကလည်းလောလောဆယ်ဝေရတာလည်းနည်းနည်းအခက်ခဲရှိတယ်။ဘာလို့ဆိုတော့တိုးထဲမှာလည်းစစ်ဖြစ်နေတဲ့အခါကျတော့တိုးထဲမှာလည်းအင်ဘက်ကောက်တယ်လို့မရှိဘူး။မရှိတော့အခါကျတော့ကျွန်တော်တို့မှဝေရတာအခက်ခဲရှိတယ်။ဝါကြတော့လည်းဒီလိုပဲဟိုတိုးထဲမှာကအခုလက်ရှိတောင်ပေါ်တွေမှာကစစ်ဖြစ်နေတဲ့အခါကျတော့ကျွန်တော်တို့မှလည်းဝါခေါ်ရတာလည်းအခက်ခဲတော့ရှိတယ်။အဲ့တော့တဖြည်းဖြည်းတော့ကျွန်တော်တို့ကြိုးစားပြီးလုပ်ပေးနေတယ်။ရတဲ့နေရာနေတော့ကျွန်တော်တနည်းမဟုတ်တနည်းပေါ့နော်။ရတဲ့နည်းနဲ့ကျွန်တော်တို့လုပ်ပေးနေပါတယ်။ဒါပေမဲ့ဟိုနည်းနည်းလေးကြာတာတော့ရှိမှာပေါ့နော်။စစ်ဘေးရှောင်တထောင်ဝန်းကျင်ရှိတဲ့ဒီစခန်းအတွက်နေအိမ်300ကျော်ဆောက်လုပ်ဖို့အစီအစဉ်ထားပါတယ်။နေအိမ်တဲတလုံးကို2သိန်းနီးပါးလောက်ကုန်ချနိုင်တဲ့အတွက်အလူရှင်တွေရဲ့လူဒန်းမှုတွေလည်းလိုအပ်နေတယ်လို့ဆိုပါတယ်။မြေဆိုင်မိုးကတဲတွေထဲမှာခိုးလုံနေရတာ3လကျော်ရှိလာတဲ့သူတို့အတွက်ဒီလိုနေအိမ်တဲတွေကနေရေးထိုင်ရေးအများကြီးအဆင်ပြေလာတယ်လို့စစ်ဘေးရှောင်ပြည်သူတို့ကဆိုပါတယ်။မိုးရင်းကြတော့ရေတွေဝင်တယ်အခုဒီလိုနေမယ်ဆိုအမြင့်မှဆိုနည်းနည်းအဆိုးဓာတ်တွေပါတယ်ဆိုတက်တာတယ်မိုးရင်းကြတော့တို့တို့နေခဲ့ရတာမြေကြီးတွေအောက်မှာရေတွေဝင်တယ်မြေကြီးတွေတမားတဲ့အရေတွေနဲ့ဝင်တဲ့နေရာတွေမှာအိတ်ခဲရတယ်ဆိုတော့လည်းမိုးမလုံတော့လည်းငုတ်တို့လေးထိန်နေရတယ်တို့တို့မြေကြီးဘက်မှာအိတ်ရတယ်ဆိုရင်ချောင်းဆိုးတယ်ဖုံမှုတွေခြူရတယ်နောက်အဆုံးမှာလည်းယောဂပြတို့တို့ဆိုကိုဗစ်တွေဖြစ်တယ်အခုလိုဒီမျိုးနေရတဲ့တို့တို့ဆိုအသိမသိဝမ်းသာတယ်နောက်အသက်ကြီးတဲ့လူတွေလေဖြတ်တဲ့လူတွေအတွက်လည်းဒီလိုနေရတဲ့အတွက်အသိသာဒီကျော်လို့မတက်အောင်လို့ဝမ်းတာတယ်လက်ရှိမှာတော့နေအိမ်သေး40ကျော်ဆောက်လုပ် PC နေပါပြီနေရပြန်နိုင်ရေးမှာလည်းတိုက်ပွဲတွေကနေ့စဉ်နေပါဖြစ်ပွားနေတာကြောင့်လေးကီကွန်မေဝါကီရတိတ်ကူဖလူကြီးဖလူလေးနဲ့မင်းလက်ပံအပါဝင်ဒေတာကန်တွေဟာနီးစက်ရဒေတာတွေနဲ့စစ်ဆောင်စခန်းတွေမှာနေရစွန့်ခွာခိုးလုံနေရစေပါ